ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့မဟာလိုက်စက္ကဇတ်တန်နဲ့အင်ဦးကြီးဘိဓုကာကွယ်ရေးတပ်ဘယ်သူပိုကောင်းလဲလက်တွေ့သုံးသပ်ပြပါပြီတဲ့ကိုရှယ်လေး။မင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်။လာပါကျွန်တော်ကိုရှယ်လေးပါကျွန်တော်မြန်မာပြည်မှာအခုဆရာတော်ဖရာကြီးကိုပြစ်တက်လိုက်တဲ့ကိစ္စကျွန်တော်ပြောချင်တယ်အဲ့ဒီကိစ္စအတွက်ကျွန်တော်ပြောရမှာလဲဘယ်လိုပြောလဲမှန်မှန်ကန်ကန်ပြောမယ်ကျွန်တော်အမေရိကန်အစိုးရရဲ့ဝန်ထမ်းတစ်ယောက်ဗျာကဲအမေရိကန်အစိုးရဌာနတစ်ခုမှာအလုပ်လုပ်နေတဲ့ဝန်ထမ်းတစ်ယောက်နော်ဒါကျွန်တော်ပုံပုံလင်းလင်းပြောတာညမာစစ်တပ်ခေါင်းဆောင်တွေစာမတက်ဘူးပြီကျွန်တော်ဆက်လိုက်လင့်နေမြန်မာပြည်တဲကိုလေးလုံးတွင်းလိုက်တယ်လို့ကျွန်တော်ကိုယ်တိုင်ပြောဘူးလေเนาะကျွန်တော်လေးလာတာပေါ့ဗျာလေးလာတယ်ဆိုတာဟိုဘက်လိုက်တာဘောမတာထမိန်ခြုံတာအဲ့ဒါမဟုတ်ဘူးဗျာကျွန်တော်ပြည်သူပြည်သားတွေအတွက်ကျွန်တော်လေးလာเนาะကျွန်တော်ကိုရှယ်လေးပါဆိုတော့ကျွန်တော်ကဘာသွားစဉ်းစားမိလဲဆိုတော့ဒီကောင်တွေတော့တုံးတယ်ဒီကောင်တွေ ABCD တောင်ကောင်းကောင်းမတတ်ဘူးဗျာတက်လားဒီကောင်တွေဘယ်နေရာကိုဘာရွှေ့နေပြီဆိုတာကစကျွန်တော်သိနေတယ်ဗျာကျွန်တော်ပြောချင်တာဟိုတနေ့ကဆရာတော်ဖျားကြီးကိုဒီကောင်တွေပြစ်တတ်တယ်ရွှေ့ကျင်ဆရာတော်ဖျားကြီးကိုမင်းတို့ပြစ်တတ်လိုက်တယ်စကားစပြစ်တတ်လိုက်တယ်လို့ကျွန်တော်ပြောတာအာပထမဇဝေဇဝါနဲ့ PDF က PDF လည်းပြတ်တက်ခဲ့တာ PDF လည်းတက်လာတာရှိတယ်အခုကတော့နာဆာကကကြီးကြီးမားမားကိုတတ်တာစကစကတတ်တာအဲ့ဒါကိုကျွန်တော်ရေးတင်ခဲ့တယ်လေကျွန်တော်တင်ပြီးတော့မှအဖြေတွေရှင်းရှင်းလင်းလင်းကွက်ကွက်ပြပြဖြစ်လာကြတာလေအရင်ဆုံးစကစတတ်ပါတယ်လို့ပြောတာကျွန်တော်ဘာဖြစ်လို့လဲဆိုတော့ဒီကောင်နေဘလောက်တောင်အုံနှောက်မရှိလဲဆိုတော့ကျွန်တော်ပြောပြမယ်ပတ်ဝန်းကျင်ကြီးရှိနေနန်းရံအားလုံးမှနားတွေရှိနေကောင်းကင်ကြီးကကျွန်တော်တို့အားလုံးရဲ့မျက်လုံးပြ Sky is our eyes ဆိုတော့အဲ့ဒီပတ်ဝန်းကျင်ကသူတွေကျွန်တော်ကိုပြောပြဒီကောင်နဲ့သတင်းပညာလည်းမတတ်ဘူးဗျာမတတ်တော့လှုပ်ချင်ရလှုပ်တာဗျာဆိုတော့ပေးကျင်တဲ့ message ကဘာလဲဆိုတော့အကုန်လုံးလည်းလိန်ပြီးပြီအခုဆရာတော်ဖျားကြီးကိုတတ်တာဒီကောင်တွေကစဒီကောင်တွေထက်လိန်တယ်ပြောဘလောက်တောင်အချင်းနေဆိုးတယ်လဲဆိုတော့ဆေးရုံတစ်ခုရောက်သွားတဲ့ driver ကိုပတ်တီးစီးပြီးဆေးကုပ်ပြီးတဲ့အချိန်မှာမန္တလေးတိုင်းတိုင်းပူနဲ့အဖွဲနော်ပြီးတော့မြဝတီတည်င်းဌာနကပါမိုးဟိန်ပါတယ်နော်မိုးဟိန်အဲ့ဒီကောင်ကကျွန်တော်ဘေးမှာနေပြီးတော့ယူတလို့လို့ကြောင်တလို့လို့အောင်ဖြစ်နေတဲ့ကောင်ဘယ်ဟုတ်မလဲဒီကောင်နေအမျက်ထုတ်သွားတာကျွန်တော်စီရဒီကောင်သိချင်တာကျွန်တော်တနေ့ကောင်ထိုင်မေးတာတညလုံးလဲထိုင်မေးတာဆိုတော့ကျွန်တော်ပြောချင်တဲ့အပိုင်းကတော့အရန်ရှင်းနေအဲ့ဒီ driver ကိုသူတို့ကြိုတင်ရေးလာတဲ့စာနဲ့လိန်ပြီးတော့ကြင်ညာခိုင်းနေဗျာပြောခိုင်းနေဗျာကဲစဉ်းစားကြည့်ဗျာဖြစ်တင်သလားဖြစ်တင်သလားလို့ဟောအခုအဲ့ဒီကားထဲမှာပါတဲ့ဆရာတော်ဖရာကြီးကိုယ်တိုင်ကထုတ်လဲပြောရောအကုန်လွဲကုန်ပြီလေဗျာဒရိုက်ဘာကိုပဲအနိုင်ကျင့်လို့ရမှာပေါ့ဟိုဒါရွှေကျင်ဂိုင်းအဖွဲ့ဝင်ဆရာတော်ဖျားကြီးတွေလေဗျာကျွန်တော်ကစကားပြောရင်ပြတ်တယ်ကျွန်တော်မဟုတ်တာလည်းမလုပ်ဘူးဗျာเนาะကျွန်တော်အမေရိကန်မှာလဲစတန်ဒတ်နဲ့နေတယ်ဗျာကျွန်တော်ပွတ်ပွတ်လင်းလင်းပဲပြောတယ်ဆိုတော့ဟာကျွန်တော်လိုက်တာဗော PDF တွေတတ်တုံးကလဲကျွန်တော်ပြောခဲ့တာပဲ
အခုစကားစတတ်တယ်လို့ပြောတာလေကျွန်တော်ပဲပထမဆုံးကျွန်တော် post ထဲမှာတွေ့ကြည့်ကြည့်เนาะအောင်အန်ထွေးထဲမှာတွေ့ကြည့်ကြည့်ပြီးတော့မှ BBC ဘာညာကွိကွာအကုန်တက်လာကြတာစကားစတတ်ပါတယ်လို့ပထမဆုံးပြောတာကျွန်တော်ဟော Telegram မှာဒီကောင်နေရေးထားကြစုံနေရောပဲဟုတ်ပြီဒါဆိုရင်အဘယ်အကြောင်းကြောင့်အဘယ်သို့ဖြစ်တယ်လဲ Fine and how ကိုကျွန်တော်တို့ရှားမှာပေါ့ဗျာခင်ဗျာဗမာပြည်ကလေဘောမနဲ့ထမိန်ကြုံနေအကုန်လုံးอ่ะဖွိုင်းနေဟောင်းနေတလုံးမှမသိတော့လူတွေရဲ့မျက်လုံးမှာဖွိုင်းနဲ့ဟောင်းပဲတက်လာတဲ့ဖွက်ကိုမမင်းနေတော့တဲ့နော်ညံမျက်လုံးပေါ့ဗျာစက်ခုံဥဒ္ဓပါဠိညာနဥဒ္ဓပါဠိအာလောကဥဒ္ဓပါဠိတဲ့ဒါဗုဒ္ဓမြတ်စွာဘုရားအဟောနော်မျက်စိကမြင်တာဉာဏ်နဲ့မြင်တဲ့မျက်လုံးကိုဟောတာစက္ကုံဥဒ္ဓပါဠိဗျဆိုတော့ကျွန်တော်ပေးခြင်းတဲ့ message ကကျွန်တော်လိုက်လိုက်တာဘလောက်ပဲကြာလဲသိလားနှစ်နိုင်ပဲကြာတယ်စကစတတ်ပါတယ်လို့ကျွန်တော်သိသွားတယ်ပြဿနာဘာလဲဆိုတော့မြမပြီမှာဖြစ်နေတဲ့ပြဿနာကတာဝန်ယူခြင်းတော်ဝန်ခံခြင်းမရှိတဲ့အကောင့်တွေအုပ်ချုပ်နေကြမင်းအောင်လှိုင်ပဲဖြစ်ဖြစ်မင်းအောင်လှိုင်ရဲ့အမေးလင်ပဲဖြစ်ဖြစ်မင်းအောင်လှိုင်မရင်ငယ်ပဲဖြစ်ဖြစ်မင်းအောင်လှိုင်ရောမင်းအောင်လှိုင်ရဲ့မရင်ငယ်ရောမင်းအောင်လှိုင်မိန်းမရောအမေးလင်ရောကိုရသမျှမနေကြတဲ့လူဒန်းစားကစက္ကုံဥရပါရီမရှိတော့ဘူးဗျကျွန်တော်ပြောချင်တာဆိုတော့ပြန်ရရတာတဲ့ဖုံးကြီးကိုညဆယ်နိုင်ထိုးမှခေါင်းကမှန်စားကိုဆွဲထုတ်ပြီးဆေးထည့်ပြီးတာတဲ့သူတို့လိုချင်တဲ့ဥစ္စာကိုပြောခိုင်းနေတာတဲ့ဖုံးကြီးကလည်းမပြောဘူးတဲ့အဲ့ဒီဖုံးကြီးတွေအားလုံးငယ်ပြူတွေပညာတတ်တွေငယ်ငယ်လေးတွေကကိုရင်ဘဝယဟန်ဘဝနော်ဘဝဘောင်းဆောင်ကြော်ဖြတ်ပြီးတော့ဗုဒ္ဓစာပေတွေကိုနော်အထူးတစဉ်လေ့လာပြီးတော့ဝီနီတိတ်ခတမာတိနဲ့နေတာတမာတိလည်းမရှိဘူးဝီနီလည်းမသိဘူးတိတ်ခလည်းမရှိတဲ့ဒီခွေးတထောင်စားတွေပြောခိုင်းတိုင်းပြောမလားဗျာဟုတ် driver ကတော့ပြောမှာပေါ့ခမ ्या တို့မသိလိုက်တဲ့အချက်ကျွန်တော်ပြောပြမယ်မြန်မာနိုင်ငံစံတော်ချိန်နှစ်နိုင်နဲ့မိနစ်20မှာမြဝတီယာကျင်းရတယ်ခမ ्या ကျွန်တော် satellite တွေဘလောက်ကောင်းတယ်လဲဆိုတာခမ ्या တို့သိအောင်ကျွန်တော်ပြောပြအဲ့ဒီကြီးညာတဲ့မိမကအနောက်ကနေအတင်း force ပေးပြီးတော့မြဝတီမှာကြီးညာနေတဲ့မိမကစာရွက်ကိုဘောပင်ထောက်ပြီးပြောနေတာ Okay ဟာပြီးလဲပြီးတော့အဲ့ဒီ file ကြီးကိုဖယ်ပလိုက်တယ်ဟာနောက်35မိနစ်မှာနောက်တစ်ယောက်နဲ့ထပ်ကြီးညာခိုင်းတယ် PDF နဲ့တိုက်ပွဲဖြစ်တာလည်းမဟုတ်ပါဘူးဗျာဟောင်းနဲ့ file ကိုပဲကျွန်တော်ရှင်းပြပါဟုတ်ပါတယ်တရားဦးလေးစိတ်ကိုပြစ်တယ်ခတ်တယ်ဟိုတာဖြစ်ခဲ့တယ်ဒီတာဖြစ်ခဲ့တယ်အဲ့ဒါဒီလေတကမာလုံးတည်တယ်ကျွန်တော်လည်းတည်တယ်ကျွန်တော်ဆိုအသေးစိတ်ပုံတော်တည်တယ်ဗျာရှင်းရှင်းပြောရတယ်ဒါပေမဲ့အဲ့ဒီနေ့မှာဘာမှမရှိဘူးဘယ် PDF နဲ့မှလည်းတိုက်ပွဲမဖြစ်ဘူးဒါကျွန်တော်ဘယ်ဘက်မှမလိုက်ဘူးကျွန်တော်ပြော PDF တွေကိုလည်းကျွန်တော်စိတ်လည်းမဝင်စားဘူးဗျာပွပွလင်းလင်းပြောတာကျွန်တော်တို့တိုင်းပြည်ပြောင်းလဲဖို့အတွက်ဒီလိုအဆင့်တန်းဒီလို standard တွေ NUG ကချပေးနေတဲ့ပုံစံတွေနဲ့ကျွန်တော်နိုင်ငံကြီးအနာဂတ်မှာကောင်းစားသွားမယ်ဆိုတာမယုံကြည်တဲ့အထက်ထဲမှာကျွန်တော်တရားနိုင်ရာဂိုင်းလုံးကိုကြော်တယ်ဗျာကျွန်တော်ရှင်းတယ်စကားပြောတယ်နော်ဆိုတော့ပေးခြင်းတဲ့ message ကဒီကောင်တွေကကျွန်တော်အကြောင်းတရားကိုရှင်းပြမယ်နော်ကျွန်တော်အကြောင်းတရားကိုပြောတော့မယ်နော်ပြီးအဲ့ဒီကျွန်တော်လစ်ကိုလည်းရှဲ့ဗျာစောက်ရှက်ကွဲစရာရှိတဲ့လူလည်းကွဲကြဗျာစောက်တိတ်ခါမရှိတဲ့လူတွေလည်းဂွန်းကြဗျာဒါကိုကျွန်တော်ပြောချင်တာဗမာနိုင်ငံမှာဘလို့ဖြစ်သွားပြီလဲသိလားစစ်သားတစ်ယောက်ကတာမန်စစ်သားကနေဘိုးချုပ်ဘူးကြီးမင်းအောင်လှိုင်အထိစစ်ယူနီဖောင်းဝတ်ပြီးတော့အရက်ဘက်ကိုလမ်းလျှောက်မထွက်ရဲတော့တဲ့ဘဝရောက်သွားတယ်ဒါခင်ဗျားတို့ကျွန်တော်ပုပ်ပွေလေးလေးပြောတာအမေရိကန်စစ်သားဟာစစ်ယူနီဖောင်းနဲ့တွေ့လိုက်တာနဲ့လူတွေအကုန်လေးစားဓာတ်ပုံတွေရိုက်ဆယ်ဖီတွေဆွဲနေကြတယ်ဟာ
ကျွန်တော်ပြောတာရိုးရိုးရှင်းရှင်းလေးပဲเนาะခင်ဗျကျွန်တော်ပြောပြမယ်စစ်တိုက်နေတဲ့သူမဟုတ်တော့မှာဆေးကုနေတဲ့စစ်ဘက်ဆိုင်ရာဆရာဝန်ယူနီဖောင်း၃စုံနဲ့အလုပ်ချင်းရတယ်။ဟုတ်ကဲ့နော်သူသွားမဲ့ဆေးရုံကသူ့အိမ်နဲ့ကားမှတ်တိုင်၃နေလောက်ဝေးတာအဲ့ဒါကိုမနေ့အိမ်ကထွက်ရင်အရက်ဝတ်ယူနီဖောင်းတစ်ခုဝတ် ဟိုဟိုစစ်သားအဆင့်ဗိုလ်ကြီးအဆင့်ဗိုလ်မှုအဆင့်ဘာညာပေါ့ဗျာမင်းအောင်လိုက်အထိကျွန်တော်ပြောတာတိုင်းပြည်မှာအဲ့လိုဖြစ်သွားတာနော်မတွားရဲ့တော့ဘာစောက်ကြည့်မကောင်းဘူးခွေးကြောင်သားတွေအောက်တန်းသားတွေခွေးမသားတွေတိုင်းပြည်လုံးအဲ့လိုပဲသိတာလေတိုင်းပြည်ကိုဒုက္ခပေးတဲ့ခွေးမျိုးခွေးနွယ်တွေလို့သိတာလေဆိုတော့ခွေးတွေ့ရင်ကံရမယ်ရိုက်ရမယ် ကြောက်ခဲနဲ့ပေါက်ရမယ်တတိုင်းပြည်လုံးအဲ့လိုနားလေတာဗျဗမာလူမျိုးတွေကခွေးနဲ့အတူတူဖိတ်တာအရင်ရှားတယ်လေဗျပတ်တော့ဗမာနိုင်ငံတနိုင်ငံလုံးကလည်းခွေးဆိုရင်ခွေးဝဲစားပဲရှိတာလေဆိုတော့ခွေးတွေ့ရင်တမမဲ့ကောင်ကြီးပဲဆိုတော့ကိုကိုကိုခွေးမှန်သိနေတော့ယူနီဖောင်းဝတ်ပြီးတော့လမ်းထွက်မလျှောက်ရဲတော့ဘူးအလုပ်ချင်းအောင်မှအရက်ဝတ်နဲ့သွားတာ ဆေးရုံနဲ့ပြောင်းမှယူနီဖောင်းဟုတ်တာဟုတ်ပြီလားအဲ့ဒီစစ်ဆရာဝန်ကလေပြီးဆေးရုံကပြန်ရင်နောက်ယူနီဖောင်းတစ်စုံကိုပြန်ပြီးတော့လာတဲ့လမ်းကတက်တက်ပြန်တဲ့လမ်းတက်တက်နဲ့သွားနေကြတာโอเคအခုဖြစ်စင်တဲ့ဘယ်လိုဆက်ဆက်လဲလို့ခင်ဗျားတို့ကမေးလာရင်ကျွန်တော်က အမေရိကန်နိုင်ငံကြီးဌာနမှာကျွန်တော်ကအနလိုက်စ်တရိုက်တာဗျာနော်ဆိုတော့ကျွန်တော်ကဘာသွားတွေ့လဲဆိုတော့ ဒီကောင်တွေ gate တွေရှိတယ်အဲ့ gate မှာမနေဘူးဘာလို့အဲ့ဒီ gate တွေပီဒီအက်တွေကခဏခဏ drone နဲ့ဘုံလာကျဲတော့မတာတွေပေါ်နေတယ်တေသွားတဲ့မတာကလည်း ယောကြီးမရဟုတ်တယ်နော်အဲ့ဒီယောကြီးအားလုံးကိုကင်ထားတာကလည်း main online တားရဲ့ကုမ္ပဏီကကင်ထားတာဟုတ်ပြီလားဆိုတော့တေလို့တော့မဖြစ်သေးဘူးဆိုပြီးတော့ gate ကတက်တက်လူကတက်တက်နေတာပြီးတော့စစ်ကားပေါ်မှာထိုင်ပြီးတော့နော် စစ်တစိစစ်ဟန်ပါတဲ့စစ်အလံပါတဲ့ gate တွေလည်းမရှိဘူးတို့ကမြေတဲကားတို့ကြောက်တဲကားတို့အဲ4ကားဆိုအဲ့ဒါကိုပြောတာအဲ့ဒီကားတွေပေါ်မှာတို့ကတက်ထိုင်ပြီးတော့တို့ကလုံဆောင်ရေးယူတာ gate ကတက်တက်တို့ကတက်တက်ဟုတ်ပြီနော်ဆိုတော့ gate ဖွင့်ရင်ခဏခဏ drone နဲ့အစော်ခံရလို့မနေရဲကြတော့အဲ့ဒါ gate လည်းမဟုတ်ဘူးအခုဖြစ်တဲ့ကိစ္စဆရာတော်ဖျားကြီးတွေက မြန်မာစစ်တပ်လုံခြုံရေးရကန့်တတ်ထားတဲ့ gate တခုကိုကားမရက်ပဲကြော်ဖြတ်သွားတာမဟုတ်ဘူးဗျ။ဆွန်းစားချိန်အမိရောက်ဖို့အတွက်ရှိနေတဲ့ကားကိုရှောင်ပြီးမောင်းတက်သွားတာဗျ။သူတို့ကအဲ့ဒီလိုတခိုးလိုလိုဂျဘိုးလိုလိုခွဲလိုလိုအာခင်ဗျားတို့ကျွန်တော်ပြောရင်ရိုင်းတော့မယ်ဗျ။အဲ့လိုမြေတဲကားတွေကြောက်တဲကားတွေပေါ်မှာ နေနေရတဲ့ဘဝတွေကနေအဲ့ဒီဖြတ်တက်သွားတဲ့ကားကိုပစ်တာဗျ။ဘာ PDN နဲ့မှတိုက်ပွဲမဖြစ်ဘူး။နော်ပြောချင်တာဆိုတော့ချွေးချင်းဂိုင်းဆိုတာဗုဒ္ဓဘာသာထဲမှာဝီနီတိတ်ခဓမ္မတက်စီးမြင်းနဲ့နေတဲ့ဂိုင်းအဲ့ဒီဂိုင်းကိုတနက်နဲ့ပြတ်တက်ပြီ။ကတ္တာရိုးရှင်းသွားပြီဗျ။ရိုးရှင်းသွားပြီ။ဟုတ်ပလား။ ဒါကြီးကတော့တိတ်များလွန်သွားပြီခင်ဗျဗမာပြည်မှာယဉ်ကျေးမှုဖြစ်ဖို့အတွက်နေရာနှစ်နေရာပဲရှိအဲ့ဒါကျွန်တော်ပြောလိုက်စာတင်ကြောင်းနဲ့တက်ဆိုင်ရာဘာသာရေးဆိုင်ရာဆရာတွေတမတော်တွေရဲ့ဆုံးမဩဝါဒနဲ့သာယဉ်ကျေးမှုကနော်အသက်ဆက်လို့ရဥပမာအစ္စလာမ်ဆိုလဲအစ္စလာမ်ဓမ္မဆရာတွေရှိတယ်ခရစ်ယာန်ဆိုလဲ ခရစ်ယာန်ဓမ္မဆရာတွေရှိတယ်ဗုဒ္ဓဘာသာဆိုရင်လေဗုဒ္ဓဘာသာဖုံးကြီးတွေရှိတယ်ဟုတ်ပလားဆိုတော့အခုကအစ္စလာမ်လည်းတတ်ဘူးလေခရစ်ယာန်လည်းတတ်ဘူးလေဗုဒ္ဓဘာသာဖုံးကြီးတတ်တာတောက်တောက်လဲဗျာခင်ဗျားတို့ကလေခင်ဗျားတို့ရဲ့ပြဿနာဟာငါတို့ရှင်းရှင်းပြောအစ္စလာမ်ခေါင်းဆောင်ကိုထိတယ်ငါတို့ဗလီကိုထိတယ်ခင်ဗျားဘုန်းကျဲလိုက်တာ
Come here, Shamma, do I see? She came out, do I see? Pongi Johnny, go go to your own she. That's not a man, Yora. D go. I go look to me, Sura, Janati. No? She can't pull you only, do I see? What, Robbie? Shabby now, pull you only, do I see? What, Robbie? The champion at Chet Johnny, the champion at Chet Johnny. What, Robbie?ဒါပေမဲ့ကျွန်တော်ကပါပြောလဲဒီဆရာတော်ဖရာကြီးကိုစကစကပြစ်တတ်တာဘာလို့ပြောတာ우ခင်ဗျကျွန်တော်ပို့စင်မှာတွတ်ကြည့်ဟာဟာလှုပ်ထားတာအဲ့ဒါဆရာမတွေဗျာဟောကြောက်ဆရာကြီးကလေးတွေကိုစာသင်ပေးနေတဲ့ဆရာမတွေဟောအခုတော့စကစတတ်တာကြီးပေါ်တင်ကြီးဖြစ်သွားပြီဘာဖြစ်လို့ပေါ်တင်ကြီးဖြစ်သွားတော့သူတို့ထားထားတဲ့နေရာမှာသူတို့လူမနေရဘူးဘာလို့ PDF ကဒုံးနဲ့ကျဲလိုက်လာပစ်လိုက်ဆိုတော့သူတို့ကအဲ့ကြောက်တဲ့ကားတို့ for ကားတို့မှာတက်နေပြီးတော့ဟိုကားကိုရက်ခိုင်းဒီကားကိုရက်ခိုင်းနေတာဗျနော်ခင်ဗျားတို့သိအောင်ပြောရေဦးမှာကျွန်တော်နဲ့ပတ်သက်ပြီးချိတ်ဆက်ထားတဲ့အင်ဂျင်နီယာတွေရှိတယ်ဆရာဝန်တွေရှိတယ်မန်လေးမှာရှိတယ်ကျွန်တော်အားလုံးသိတယ်အဲ့ဒါဖြစ်ဖြစ်ချင်းတော့ခင်ဗျဘလောက်လူပါวะလဲမိုးဟိန်းကိုပြောလိုက်ပါမင်းဆရာပြောနေတယ်တွေ့တဲ့နေရာမှာ32ချောင်းမင်းကိုငါချွတ်ပါမယ်လို့เนาะခင်ဗျဗျာဗမာပြည်ကလေတော်တော်အံ့ဩဖို့ကောင်းတယ်အစုပ်အပြတ်ခွေးကြောင်စားတွေဆရာဖြစ်တာဗျာဘာကောင်းဒီမှမဟုတ်ဘူးအာရှူးမနိုင်ကဲမနိုင်ဖြစ်တဲ့အချိန်မှာကိုယ်ရှိလေးရအောင်နိုင်ထွေးရဆိုပြီးတော့ခွေးမျိုးတွေတောင်လိုက်တဲ့ပစ္စည်းကလည်းမိမတွေတန်းစီနေရောညဝရီနဲ့တွားရိုက်တာနော်ဒီကောင်ပါသွားလို့မြင်တဲ့လူကအတိအကျပြောလို့ကျွန်တော်ကသိရကဲစဉ်းစားကြည့်လက်သုံးချောင်းလည်းမရှိတော့လက်ချောင်းလေးတွေတန်းရလေရအဲ့ဒါကိုမဟုတ်မဟာလှုပ်ကြံမှုချက်ချင်းရောက်သွားတယ်ဆိုတာခမပေါ့တည်တည်အကွက်တော့မဟုတ်ဘူးဗျဆိုတော့ခမရုပ်ကိုကျွန်တော်ယုံကြည်တယ်လေးစားတယ်မျက်နှိုးတယ်ပြောတိုင်းသူပြည်သားအချင်းချင်းဒါပေမဲ့ကျွန်တော်တို့တိုင်းပြည်ဟာလွတ်လပ်ရေးရပြီးစတဲ့အချိန်ကစပြီးတော့ဦးနုကနေစလိန်လိုက်တာခဏတိပဲခမဗုဒ္ဓဘာသာဆိုတာလေအမှန်တရားကိုသိမှသစ္စာဖြစ်တယ်တဲ့အခုအမှန်တရားကိုလိမ့်နေတာကိုကျွန်တော်ပုတ်ဆဲမှာဗျာကျွန်တော်နဲ့ခင်နဲ့ဆရာမတယောက်တော့ဟာဟာလာပေးလို့ကျွန်တော်အံ့ဩသွားတယ်ခင်ဗျားတို့စဉ်းစားကြည့်တော့ဗျာဘယ်လောက်အောက်တန်းကျပြီးတော့ဘယ်လောက်အတွေးခေါ်ဆုတ်ပြတ်သွားပြီရုံမို့ကောင်းလိုက်တာဗျာတက်လာတာမဝသေးဘူးဗျာတိုင်းရင်သားတွေတက်ပြီးပြီဗျာဗမာတပြည်လုံးကိုလည်းတတ်ပြီးပြီဗျာဖုံးကြီးတွေကိုလည်းတတ်ခဲ့ပြီးပြီဗျာအခုထပ်တတ်တယ်ဗျာကဲ PDF ကဆွန်းစားကန်ဒီမှာနှထင်တနက်နဲ့လာပြစ်သွားတယ်အဲ့ဒါကျွန်တော်သိတယ်ခင်ဗျားတို့ကျွန်တော်အသေးစိတ်မေးမနေ့ကစကိုင်းမှာနော်ဤပညာတက်ကလူကဆီယာမတယောက်ကို PDF 5ယောက်ကပြန်ပြီးဆွဲသွားတယ်ကျွန်တော်သိတယ်အကုန်လုံးကျွန်တော်သိနိုင်ကြီးအတိအကျလူနာမည်အကုန်သိတယ်ကျွန်တော်တို့ဆိုတော့အခုကဘလို့ဖြစ်နေလဲဆိုတော့နှစ်ဖက်စလုံးဘလူးကကပြီးတော့အလဲကလူတွေကဘယ်ဘလူးကိုလက်အုပ်ချီရမှန်းမသိဘူးဖြစ်နေဘလူးနှစ်ကောင်ကြားထဲရောက်မင်းအောင်နိုင်ကစလဲမတက်ဘူးကခင်ကြီးဗျာ14ဘီလီယံခိုးစားတယ်ကျွန်တော်ပြောတယ်အခုကခင်ကြီးရွေးကောက်ပွဲမှာအနိုင်ရဖို့အတွက်မင်းအောင်နိုင်ကလုပ်14ဘီလီယံခိုးစားတယ်နော်ဒီကောင်ဝန်ကြီးဖြစ်တာ ਨੇ အလဝကဝန်ကြီးဘာဝန်ကြီးဆိုတော့တွားပြီးပန်းကင်းစီမံချက်တို့မိုးပွင့်စီမံချက်တို့ ਨੇ အသေးစားတာတေအောင်စားတာဘာဆောက်ကိုကြီးတရားတပြားသားမှမရှိဘူးနော်ကျွန်တော်ကလူတွေကိုတတ်ဖို့တိုက်တော့ okay you ကျွန်တော်ဒေါ်လာတစ်သိန်းထုတ်ပေးလိုက်မယ်တတ်တဲ့ကောင်တတ်မဲ့ကောင်ကြီးကျွန်တော်စီမှာတန်းစီနေရောကျွန်တော်ဤပညာလဲတတ်နေချက်ချင်းရှင်းပလိုက်လို့ရကံဒါနိုင်ငံရေးမဟုတ်ဘူးဗျတိကောင်တခို
ဒီလိုတခိုးနဲ့မင်းအောင်လှိုင်ပေါင်းပြီးတော့ဒီကောင်အကြံနဲ့မင်းအောင်လှိုင်လုံနေတာဒီကိုနိုင်ငံကြီးတစ်ခုတော့လက်မခံဖို့ပဲလိုတယ်ကျွန်တော်တို့ကရင်ရင်ကြည်ကြည်ပြောတာဒီကောင်မနေ့ပြင်ကျွန်တော်ချင်းလို့ရတယ်ခင်ဗျားတို့ယုံဒါရီကနိုင်ငံကြီးမဟုတ်ဘူးဗျဒါရီကပုဂ္ဂလအမျိုးတည်းတွေနဲ့အစွဲလန့်နေဗျအခုခင်ဗျားတို့ရေးထားတယ်ဗမာနိုင်ငံမှာကဖျားတွေတရားတွေတန်ခါတွေတက်စစ်တပ်ကိုကိုးကွယ်ရမယ်တိုင်းပြည်ဖြစ်သွားတယ်ဗျ။အဲ့ဒါဆိုရင်အခုမင်းအောင်လှိုင်တူးနေတယ်ကျွန်တော်မှာဖိုင်ရှိတယ်ပြောပြတယ်ကျွန်တော်ကွန်မန့်တွေလာရေးကြတယ်အောက်ကနေမင်းကစောက်ပြောလို့ပါတို့ကျွန်တော်တကယ်လဲထုတ်ပြရင်အဲ့ဒီခွေးတလုံးသားတွေမရှိတော့ဘူးဗျခွေးချင်းခွေးကြံနဲ့တက်မရေးကြပါနဲ့ကျွန်တော်ရေးထားရင်လေအချားပြင်ပတည်တင်းတွေကိုစုံစမ်းပါဦးဟုတ်ပြီလားဆိုတော့ကျွန်တော်တို့တိုင်းပြည်ကဘာဖြစ်သွားပြီလဲဆိုတော့မင်းအောင်လှိုင်ရဲ့ပြဿနာကတာဝန်ယူမှုတာဝန်ခံမှုစောက်ရက်လဲတပြားမှမရှိတဲ့အမှုသုံးမှုနဲ့နေနေတာဦးသိန်းစိန်လက်ပတောင်းမှာမီးလောင်ပုံကျဲတယ်ကချင်ဒေသမှာကျဲမဲ့ဘုံကိုကြိုထုတ်တယ်ဖော့စပရိတ်နဲ့ကချင်ဒေသကမနဲ့မိုးလင်းလာရင်မျက်ခင်းလေးတွေဆူဆူလေးဖြစ်တယ်အဲ့ဒီအချိန်တော့လက်ပတော်မှာတန်ဃာတော်တွေကိုမီးလောင်ပုံပစ်တဲ့အချိန်ကကချင်နဲ့စစ်ဖြစ်နေတဲ့အချိန်ပြခင်ဗျားတို့သမိုင်းအထောက်ထားလေး background နောက်ခံလေးတွတ်ကြည့်ကြအောင်ပြအဲ့တော့စမ်းတက်ပြီးအဲ့မှာစမ်းကြည့်တာပြီးတော့ဒေါ်အောင်ဆန်းစုကြည်ကိုထိုးထည့်လိုက်စုံစမ်းစစ်ဆေးကော်မတီဥက္ကဋ္ဌဖြစ်သွားတယ်အတူလဲဝိုင်းလိမ့်နေလူလိန်နဲ့ပေါင်းရင်လူလိန်နေဖြစ်ကုန်ရတယ်ဗျ။သူတက်ကောင်ကဒီဘုံထုတ်တဲ့နေရာသွားကြည့်တာမဟုတ်ပါဘူးလို့တော့ပြောတာဗျ။ဆိုတော့ကျွန်တော်တို့ကခင်ဗျဒီအပုတ်ကောင်နေဗဇက်ကထွက်ကျင်ရထွက်နေတာကျွန်တော်တို့လက်ခံပေးရမလား။သူ့ဘာသူဟိုလူသမီးဒီလူသမီးခင်ဗျားတို့ပဲပြောနေ။ခင်ဗျတင်အကောင်နေရောကောင်မနေရောအကောင်ပုတ်တယ်ဗျ။ခင်ဗျရေမွေးလှုပ်လို့ရတယ်မတာမပေါ်သေးဘူးအဲ့ဒါမှတ်ထားအောင်ထမင်းကြုံတွေရောဘောမတွေရောမှတ်ထားအောင်ရေပွေးလှုပ်လို့ရတဲ့မတာမပေါ်သေးဘူးစောက်အပုတ်ကောင်နေစောက်ဖင်ကောင်နေကျဲနေတယ်ယွန်လိုက်တာဗျတိုက်ပြီးတွားပြီးဗျဖျားကိုကွယ်တယ်လို့လို့တရားကိုကွယ်တယ်လို့လို့ ਨੇ တနတ်ကိုကွယ်နေကြတာခွေးမသားတွေခွေးတတော်သားတွေအောက်တန်းသားတွေအမျိုးရုပ်တွေစီအရောဖျားကြီးကိုပြစ်တက်လိုက်ကျွန်တော်အရင်ဆုံးကြီးတာခင်ဗျားတို့ကျွန်တော်ပို့ဆိုမှာတွတ်ကြည့်အောင်နောက်မှ BBC BOA ဟာဒီကောင်နေလဲဒီတိုင်းပဲဟုတ်ကကွယ်ဒုဝန်ကြီးကိုဖမ်းတော့လဲကျွန်တော်ပြောတယ်အာဟာဟာတွေကြီးပဲခွေးမသားတွေဟာဟာမင်းတို့ဟာကြမင်းတို့ဟာတာတွေအပေါက်ထဲငါအကုန်ထဲမယ်မြစ်ဆွေတေတော့မယ်ပြောလဲဟာဟာတိကြမပြောတာဗျကျုပ်ကကျုပ်ကဘဒုကူမှလည်းမတရားမလုပ်ဘူးဘဘဒုရေတစ်ခွက်ထမင်းတစ်လုံးမှလည်းမစားဘူးဟာခွေးမသားများပြောကြည့်စမ်းကားဦးမင်းတို့ပြစ်တင်တာဘာလဲဆိုဟိုကချင်ကျောင်းသားနှစ်ယောက်ကိုတတ်တုံးကပန်းဆယ်လိုတို့မမောင်အေးတို့အခုထမင်းချုံနေတနတ်လူတယ်လို့ပြောလို့မရတယ်လို့ဗျိုင်းပြူရွာမှာအခုစစ်တပ်ကတတ်လိုက်တယ်လို့ကနလူတယ်လို့ပြောလို့မရလို့ဟုတ်ပြီလားဘုန်းကြီးဆိုတနတ်ဝင်မလူတော့တိုင်ပတ်ပြီးလိမ့်တာခွေးမသားတွေတခြားပါတာကြီးကအခုဆရာဒေါက်တာကလမ်ချောင်းဟေးဇောရာဟိုဖမ်းရတဲ့ဟိုဗာလဲ KBC ကအဲဖမ်းချောင်းဟမ်ဆရာကမချောင်းဟမ်ဆရာကမချောင်းเสียคลั่งไม่ชอบเย่ป่ามาอเป็ดไม่ရှိဘူးဖမ်းတာလေ KBC อ่ะလေ KBC อ่ะ right yes KBC KBC เนี่ยကျွန်တော်ဒီမှာကချင်ရှိတယ်မွန်ရှိတယ်ကရင်ရှိတယ်ရှမ်းရှိတယ်ကျွန်တော်တပည့်ကျွန်တော်နေနေလာဘာမှမဆိုင်သူကဆိုသူကဆိုအရလူကဆိုသူကဆိုဘာမှသူကအဲဟုတ်တယ်လေ yes တလောက်ပဲညီလေးကဲအဲ့လိုကောင်းနေ
一开嘛，碰你脚，连身的动脚，碰见不来，被马把大的要洗出来比较，米浪多的，叫你，等看你做当初步的嘞，马把大说了，高内嘛，爸妈没洗不表表，给白克罗尼的要个，谁家的苞米强大你来搞，我说说。你讲我抽台养你的钱，叫我盖屋的，哎，你亏嘛？他又表来，三个不满哦 ，1997 嘛，唐国国在抽，哎，你亏嘛？他抽台嘛，好比啦，收钱那么好不过些哩啊，这包包牛奶酒奶啦，这个八楼呢，好嘞啊，才多些个的路，水呢牛奶拿来搞你瓜，亏牛亏哪里啊？包办理在了哪里呢？进，碰你找你去看地嘛？啊，伢一包进来，白马八大的要个，都个碰你说来 A A 白片，白碰你的八个 A A 手比较，他表露来去看地呢嘛？马哈丹阿那个去看地呢耶？下落陪阿姨教嘛，甭再看了。哎，快嘛打的，不打嘛快嘛落步，不打八大五下边的标语，对面八大来说干的，过八大五来过说干的，快瞄的，奥干啥的？你路你那单比我吐到没是吧？兄弟来搞你有你路，那怕老我彪了。后面个来碰你路打来了，可能才能是八十米。这边个来打来了，开始噻。吃叫你碰见了，不理你骗了。看你见哪个哈？这个路苗说的，爸妈说不？看你就说这样来叫我们媳妇。把这白族一些傲慢，这偷口味拿不住嘛好了，阿拉来骂他哦。过些有硬包的伢店面，一块白来呀的，没大的亏的钱，表吧，多拉着等白吧买了。啊，谁啊单呢？你拉瓜？啊，谁啊单呢？几个拉瓜？哦，单啥的瓜？白路表呀，买来没得了。那白路我表你了。啊，我见到路啊变了嘞，别啊，见到变慢嘞。咱们见到古人表给的有啥酒？见到他们表路，没压着无所谓，见到他表哪个？啥个啥别得得路，啥个啥得来把得路，先从表来见到。看面路见到，然后抓表那么不见到，这人吃了二路见到来路压表见到表哪？好，阿哥都得得出了，阿皮包你了，阿见到嘛哈哈拉皮拉来就去的。可有多久？说没地下家屋呀，见到路单地呀。看伢路保守来，他们用来呢。看伢路没平板屋那边，看伢路嘛龙中也来没洗澡屋边。大王看北面路来没洗屋边，大王右面路来没洗屋边。嗯，看伢路也下半关哦，没得也可以。奥丹沙那怕龙骗你的，啊大王没洗澡了，阿拉难干一啦。阿拉阿那个啦，看咩？见到表你来出来哩？见到多多谁错了？今天见到表啦？把表啥个啥个？上一千五没洗到喽，没洗到喽，钱都空了嘛？钱都在你阿妈洗的。啥个啥个，不嘛的那个老爷，钱都供，钱老没洗到了，路也没问到了，哎呀，不多人，谁有你好？没我爷到的，不话呢，你也比较，放家里交代家里不嘛？来那边撇多的个别的包，他看面路就能表来的，项目刚来点呀，这老些都便宜，不老都就是阿土个呀。那我没有人哦，大家
ကျွန်တော်ဗုဒ္ဓဘာသာဘုံကြီးကိုထိလို့ဟို MND ရဖျားတက်ထူတော့လဲကျွန်တော်ပြောတယ်နော်အာမင်းတို့ဒါမလုပ်နဲ့မင်းတို့တော်လိုင်းရေးကိုမင်းတို့မပါနှပ်ဘူးမင်းတို့နားမလဲဘူးအာအဲ့ဒီမှာဆန္ဒတွေထွက်ပြနေတာမဘာသာတွေတယောက်တစ်ကောင်းနဲ့ကဲအခုဒီဘုံကြီးကိုပြစ်တတ်လိုက်တယ်ခံရတဲ့ဆရာတော်ကိုယ်တိုင်ထွက်ဆိုတယ်ဘဲကောင်ဘဲမဘာသာတကောင်လမ်းပေါ်ထွက်ပြီးတော့ပြောတယ်လေဟမ်ထွက်ရင်ထွက်ကြည့်လိုက်ဟုတ်ကောင်းနေဒီကောင်ထောင်းပါပေါ့အောက်တန်းစားအချောင်းသမားတွေဗျတိုင်းပြည်မှာဗမာနိုင်ငံကဘာနဲ့တူလာလဲဆိုခမရအီရန်ကခိုမေနီတပည့်တို့လိုဖြစ်လာအစွန်အရရောက်လွန်းနေဗျအမှားမှန်ဒီကောင်တောင်းလည်းမတောင်းမှန်ဘူးနော်ဦးသိန်းစိန်တော်မှလက်ပတောင်းမှကျွန်တော်လှော်တာကျွန်တော်လှော်တာအဲ့ဒါတရားအီကိုကျဲမဲ့ဘုံသူတို့ထွင်ထားတဲ့ဘုံစမ်းတတ်လိုက်ခြေလုံးလက်လုံးဖြစ်ကုန်လားဒေါ်အောင်ဆန်းစုကြည်လက်ထက်မှာတော့လယ်ဒီဆရာတော်ဖရာကြီးရဲ့ဇေဒီကိုရွှေ့လို့ရတယ်ဆိုရွှေ့ပလိုက်တာအခုသူပါရွှေ့သွားကျွန်တော်ပြောပြမယ်ဘာသာရေးမှာကျွန်တော်တို့ကကျွန်တော်တို့ရဲ့ပင်ပန်းတာစိတ်ဖိစီးတာပြီးတဲ့အခါကျတော့မိယိုးဖလာဆုံးမတာဒါလေးတွေကနေတက်တာရအောင်ကျွန်တော်တို့ကိုးကွယ်တာပဲရှိတယ်အဲ့ဒီအနောက်မှာရှိနေတဲ့ခက်ခဲနဲ့နေတဲ့မမြင်နိုင်တဲ့ပြဿနာတွေဘာမှမသိမမြင်နိုင်တဲ့လျှို့ဝှက်ချက်တွေဘာမှမသိဘူးအဲလယ်ဒီဆရာတော်ဖရာကြီးရဲ့ဇေဒီကိုဒေါ်စုလက်ထက်မှာရွှေ့လိုက်တာရှင်းပလိုက်တာအခုသူပါခဲ့တော့ဒါမျိုးကြတော့ကျွန်တော်တို့ကလက်မခံဘူးမရရအောင်ထားရမယ်အမေရိကန်မှာခင်ဗျားတို့online မှာခင်ဗျားတို့ပဲတင်းနေတာကျွန်တော်တော့အဲ့ဒီတစ်ပင်သွားချတာမတွေ့သေးဘူးနဲ့ဒီလမ်းဖောက်တာအလဲမှာတစ်ပင်တစ်ပင်ခံနေလို့တဲ့အဲ့ဒီတစ်ပင်ကြီးကိုပတ်ပြီးရှောင်ပြီးဖောက်သွားတက်ဆက်ကလမ်းဆိုကျွန်တော်သွားချတာမရှိသေးဘူးမတွေ့သေးဘူးကျွန်တော်အစ်တစ်ပင်ရှာနေတာကဲကဲโอเคခင်ဗျားတို့တင်ထားတဲ့ဥစ္စာကိုလည်းကျွန်တော်သဘောကျတယ်ဟုတ်တော်ရှိမဟုတ်တော်ရှိအစ်တစ်ကိုပြောတာဟာဗမာပြည်မှာတစ်ပင်လဲဖြူဘုံကြီးကြောင်းလဲဖြူဖျားလဲရွှေ့မတ်တာတိုင်းပြည်လေဗျမရှက်ဘူးဗျဘလောက်ပြောပြောစောက်ရက်တဗျာမှမရှိပါကြောင်းနဲ့အခုလိန်ထားတဲ့ကိစ္စကြီးကမြန်မာစစ်တပ်မင်းအောင်တိုင်းနဲ့ခင်ကြီးပေါင်းပြီးတော့မြန်မာတနိုင်ငံလုံးကိုဖုံးကြီးတက်တန်ကာတက်ဘာသာရေးဆရာတွေတက်ပြီးဆက်လိန်ကြပါအောင်မယ်ဆိုတဲ့အကြောင်းခင်ကြီးတို့ကျွန်တော်မတက်ခိုင်းဘူးနော်အဲ့ဒါလည်းမှတ်ထားအောင်မင်းအောင်လိုင်းလည်းမတက်ခိုင်းဘူးကျွန်တော်ကဒီကောင်တွေကိုဒုက္ခနဲ့လှလှကျွန်တော်ပိတ်တွေ့ခြင်းတက်ခိုးကြဖို့တင်မို့လို့ခင်ကြီး14ဘီလီယံခိုးတာရှင်းပေးဖို့ကျွန်တော်တောင်းဆိုတာခွင်းမသားစကစပတ်ပြင်းနေတယ်အောင်ကျော်စိုးလေလေစိတ်မှဖမ်းတာကျွန်တော်တရင်နဲ့ဖမ်းတာလေဒီကောင်ရဲ့အတွင်းဝင်လေ What the fuck တက်ခိုးတယ်အောင်ကျော်စိုးပါလှုပ်ပေးလိုက်ခင်ယူချက်ကရင်ဥက္ကဋ္ဌပါလှုပ်ခိုင်းလိုက်တယ်ခွဲမသားမင်းအောင်လိုက်တွေ့တဲ့နေရာပားရိုက်တယ်မင်းကိုတိုက်ပြူဘာသာကိုလူမျိုးကို